မင်္ဂလာပါခင်ဗျာကျွန်တော်နေဆန်းလမှာကျွန်တော်ဆ ्याम င်းလူရဲ့အချက်တည်တတ်တော်ရာကျော်ရှိပါစေသတည်းဆိုတဲ့ဆောင်းလေးဖတ်ပြတာဒီနေ့အပိုင်း၄ပါအခန်း၉ထိုချိန်မှာပင်ចောင်းကြီးသည်တိကနေပိတ်လိုက်သည်အရာရာတို့သည်ចောင်းဝင်း၌မရေမယာကျန်ရစ်ခဲ့သည်ခင်ဆန်းနှင့်ကျွန်တော်တို့ဤကိစ္စအပါအဝင်ခင်ဆန်းကိုကျွန်တော်လွမ်းသည်ထို့ပြင်ဗာများကောတတ်နိုင်အောင်မည်နီခုလိုအခါတွင်သူကိုတွေ့ရဖို့ဆိုသည်မှမဖြစ်နိုင်သူသည်နေ့စဉ်နှင့်အမျှအပြန်ထွက်၍လန်းတလားတက်သောအမျိုးမဟုတ်ပါသူစီကိုစာရေးဖို့ကလည်းစိတ်မချရသူအိမ်ကဖောက်ဖက်ကောင်းဖတ်နိုင်သည်မြို့ရဲကိုသွားရင်တနေ့ရရမှကြုံကြိုက်ခြင်းကြုံကြိုက်နိုင်သည်ဟုမျှော်လင့်၍သာနေရသည်မြို့ရဲထွက်လျင်သူနှင့်များစုံမလားဟုဟိုဟိုဒီဒီရှာကြည့်တတ်သောအချင်းကိုစွဲစားပြလာပြီသူတို့အိမ်ကိုသွားမလဲရဲသောကြောင့်ညလူကြီးတိတ်ချိန်လောက်ကြာမှအင်းရှိကဖြက်လျှောက်ရသည်သူကကအရေးရောင်မျှပင်မတွေ့ရနှစ်ထက်အိမ်မီးရောင်ဟန့်နေသောမှန်ပတင်းများစိတ်ထားသောဝင်းတကာခြံတောင်းရှိဆွေတော်ပင်စသည်တို့ကသာသူကိုစားအလွမ်းပြေကြည့်ပြီးပြန်ခဲ့ရသည်လွမ်းချင်းကိုအချိန်မရွေးနေရာမရွေးပြုလုပ်နိုင်ခွင့်ရှိတော်လဲလွမ်းလို့ကောင်းသောအခြေအနေမျိုးဆိုလျင်တော်သေးသည်လေညင်းကလေးကတည့်ရွက်ကလေးတွေနှင့်စကားပြောနေသောအချိန်မိုးဆက်ပွင့်တော်ကမြက်ပင်ကလေးများပေါ်မှာတန်းချင်းတည်နေသောအချိန်အိယာမှနိုးကစားနှင်းစီပွင့်ကလေးသည်နှင်းရည်ဆက်တို့ဖြင့်မျက်နှာတက်နေသောအချိန်ဆိုလျင်လွမ်းလို့ကောင်းလည်းမည်ထင်သည်ခုတော့အပူငွေ့တို့တရှိန်ရှိန်ပြန်ထသောနှွေညာများတွင်ချွေးတန်တို့ရွှဲရွှဲဆိုလျက်အိယာပေါ်၌လူလူလှိမ့်လှိမ့်နေရင်သူကိုတတတတန်းတနေရသည်မှာကြီးစွာသောဒုက္ခလွမ်းရသည်ပင်မတက်သာမလွတ်လပ်သောကာလပင်တကားသူကိုပြောချင်တာတွေအများကြီးနေ့စဉ်နေ့တိုင်းပဲပြောလို့စိတ်ကရှိနေသည်ပြောနိုင်ခွင့်ကမရချေထိုကမနေ့ကစကားသည်ဒီနေ့အထိကြံနေသည်မနေ့ကနှင့်ဒီနေ့စကားတို့သည်လက်ဖြန့်အထိပါလာအောင်မြဖွင့်ဟခြင်းမရှိပဲထပ်မံတိုးပွားလာသောစကားတို့သည်တစ်နေ့ပြီးတစ်နေ့များပြားလာသည်ရင်နှင့်မဆက်လောက်အောင်စုပုံ၍နေစိတ်ကူးထဲတွင်အိမ်မက်ထဲတွင်သာပြောခွင့်ရနေသောအခြေအနေကိုအာမရတော့အချစ်အကြောင်းအလွမ်းအကြောင်းအကျဉ်းနာအကြောင်းတန်းတော်ပွင့်ကလေးတွေအင်းရကံရည်ထုတစ်ပုတ်ပင်ပေါ်မှအုတ်အောမိသားစုစသည်တို့ကိုပေထက်အခရာတင်မိသည်ထိုစာအပေါင်းအစုတို့သည်ကြပြာကလေးတွေဖြစ်လာ၏အချို့လည်းဝိထုငယ်အပိုင်းစာများအတတ်ပညာအဖြင့်ပြောင်မြောက်တည်မပြောနိုင်တော့လေအသက်ဝင်လာသောအကြောင်းအရာတွေဖြစ်ကြောင်းသိကြသည်လာပြေဝန်ဤအချစ်ဦးသည်ကံရည်ပြင်နေမင်းကြီးဤအချစ်ဦးသည်အရှိမိုးကောင်းခင်ပန်းကလေးဤအချစ်ဦးသည်ရွှေလေးပြမိုးဆက်များဤအချစ်ဦးသည်မြေသန်းနှံ့နှင်းဆက်များဤအချစ်ဦးသည်မြမြက်ခင်နှွေသိရွက်ဤအချစ်ဦးသည်အုတ်အောငှက်ကလေးအကယ်၍ဖြစ်ခဲ့လျင်အချစ်ဤအချစ်ဦးသည်ငါဤမျက်လုံးများဖြစ်လိုပါ၏ဒီနှွေသည်ကျွန်တော်ကိုတခုခုဖြစ်စေလိမ့်မည်ရှေ့ဆက်သွားရမည့်လမ်းစာကိုရှာဖွေမိသည်စာပေသမားဖြစ်ရန်ကြိုးစားလိုစိတ်ပေါ်ပေါက်လာခြင်းပင်ဖြစ်လေသည်စာပေဝါဒနာကခုမှရှိသည်မဟုတ်ငယ်စဉ်ကပင်စာဖတ်အားကောင်းခဲ့သည်စာတက်ခါစားအရွယ်ပုံမြင်ကာတွန်းတွေဖတ်ခဲ့သည်ကိုအချိန်မပြောလိုတော့ပါကျွန်တော်ငါးရန်ကျောင်းသားဘဝတုန်းကတိုက်ဖိုက်ယောဂါဖြစ်သည်အိယာထဲတွင်တလားလောက်လဲနေသည်ဤသို့နေရသည်ကိုပြင်းရိညင်းငွေလာသောအခါစာရီဖတ်တော်သည်မှတ်မှတ်ရရကျွန်တော်ပထမအဦးဆုံးဖတ်ပူးသောဝတ္ထုမှာဆရာကြီးရွှေဦးတောင်ဤစုကြည်ပံဖြစ်သည်ထို့နောက်စုံတော့မောင်ဆန်ရှာစော်ဟိတ်မြော့တလင်းလင်ထို့အခါမှစ၍စာမှန်ဖတ်ရလျင်မနေနိုင်သောအခြေအနေသို့ရောက်လာသည်နေကောင်း၍ကျောင်းပြန်တက်နိုင်သောအခါတွင်လည်းထို့အကျင့်သည်မပြောက်တော့ကျောင်းကပြန်ရောက်၍ရေချိုးထမင်းစားပြည်သည်နှင့်စာအုပ်တအုပ်ကိုကောက်ဖတ်လိုက်ရမှကျောင်းစာဘက်တွင်ရော့သွားမည်ဆို၍အင်္ဂါတားသလားဆိုတော့မတားသည့်အပြင်အားပေးအားမြောက်ပင်ပြူသေးသည်ဖေဖေကစာအုပ်တွေဝယ်လာပေး၏ကျွန်တော်ခုနှစ်တန်းအောင်သောအခါမမေကသူစုထားသောစာအုပ်တွေထည့်ထားသည့်ဘီရိုတော့ကိုကျွန်တော်လက်ထဲအပ်လိုက်သည်15နှစ်စာများရှိသောမဂ္ဂဇင်းပေါင်းစုံနှင့်ဝတ္ထုစာအုပ်များသိပ္ပံမောင်ဝဇော်ကြီးမင်းသူဝင်တို့၏ခစ်ဆန်းဝတ္ထုကြပြစာပေများမောင်တင်သိမ့်ဖေမြင့်တော်တော်ဆွေဗမော်တင်အောင်မန်းတင်တင့်တယ်မင်းရှင်တာတုအောင်ပလတာကတိုအောင်လင်းတန်းဆွေတို့၏
ဝတ္ထုတိုရှည်များကိုစာအုပ်တအုပ်ပြီးတအုပ်တပုတ်ပြီးတပုတ်ဇက်တက်ဖက်ဖြစ်သည်။နောက်ပိုင်းတွင်ဝတ္ထုများသာမကတက္ကသိုလ်မောင်မောင်ကြီးမြကေတူတို့၏မြမစာပေဆိုင်ရာစာအုပ်များကိုပါဖက်ဖြစ်လာသည်။စာဖက်များခြင်းသည်စာရေးခြင်းကိုအထောက်အကူပြုသည်ဟုကျွန်တော်ကြားပူပါသည်။စာဖက်နာလာရင်စာရေးခြင်းစိတ်ပေါ်လာသည်မှာတမတာပင်။6တန်း9တန်းလောက်ကကြပြအတူစာကလေးတွေရေးပူသည်။ရှစ်တန်းတုန်းကဝတ္ထုအတူတပုတ်စံရေးဘူးသည်ဆယ်တန်းတွင်နယံကက်စာဆောင်မှကြပြရေးဘူးသည်ဆယ်တန်းမှသည်တက္ကသိုလ်တတိယနှစ်အထိအတွင်းဝတ္ထုတို၄၅ပုတ်ရေးဖြစ်သည်ကိုဘာသာပင်မကြိုက်သောကြောင့်ဘယ်မဂဇင်းကိုမှမပို့ပြက်ခုຫນွေຈောင်းပည့်ရဲ့အတွင်းမှာတော့ဝတ္ထုတွေရေးပြီးမဂဇင်းတွေကိုပို့ကြည့်မည်ဟုဆုံးဖြတ်ထားသည်ဤနေရာတွင်စကားအလျင်းသင့်သောကြောင့်တခုတော့ပြောပြစေဟင်းလာပြန်ပြီနောက်ဆုံးတော့ရန်ကုန်ဘူရာကြီးကိုပဲပြန်ဆိုင်တာပါပဲလားဟုဆိုကြမည်မှန်သိပါသည်။အကြောင်းမှာကျွန်တော်ယခုပြောမည်ကိစ္စသည်ခင်ဆန်းနှင့်ပတ်သက်နေသောကြောင့်မသည်။တခြားမဟုတ်ပါ။စာရေးဆရာတယောက်အတွက်တင့်လျော်သောဇနီးတယောက်တွင်ရှိတင်သည့်အရေးအချင်းများပဲဖြစ်ပါသည်။စာရေးဆရာဆိုတာလူတစ်မျိုးတွေတခါတလေအသိရခက်တယ်။ဘလို့ဟာရမှမသိဘူးဟုပြောသည်မှမှန်ပါသည်။စာရေးဆရာရင့်မကြီးတွေမပြောနဲ့။ကြိုးစားစေဖြစ်သောကျွန်တော်ပင်တခါတည်းရင်လူတစ်မျိုးဖြစ်နေတတ်ပါသည်ကျွန်တော်ကြားဘူးသမျှပြောရလျင်စာရေးဆရာတို့သည်တခါတည်းရင်မမေရရအကြောင်းမရှိပဲစကားတွေဖောင်လောက်အောင်ပြောတတ်ပြီးတခါတည်းရင်တစ်နေ့လုံးနေမှစကားတခွန်းတလေကိုမပြောချင်ပြောချင်ပြောတတ်သည်တခါတည်းရင်အရေးမရအဖက်မရစကားတွေကိုအချိန်ကုန်ခံတင်းကြီးခံ၍နားထောင်တတ်တော့လေတခါတည်းရင်နေကောင်းရဲ့လားဆိုတော့မိကွန်းကလေးပင်ပြန်မဖြေပဲနေချင်နေတတ်သည်တခါတည်းရင်အသေးဖွဲကိစ္စကလေးကိုစေဝင်တစားရှိတတ်တော့လေတခါတည်းရန်သူများတကာအဖို့ဟိုးလေးတကြောဖြစ်နေသောကိစ္စမျိုးကိုမသိသလိုဘာသိပါတာနေတတ်၏ဒါကိုဇနီးဖြစ်သူကနားလေသဘောပေါက်တတ်ရမည်စာရေးဆရာကစာပေရေးရာသဘောတရားတွေအနုပညာပုံသဏ္ဍာန်တွေအကြောင်းပြင်းစရာကောင်းလောက်အောင်လေ့ရှည်နေသောအခါဇနီးဖြစ်သူသည်နားမလည်သည်ပင်ဖြစ်စေတီးခံ၍နားထောင်တတ်ရမည်ဆို၏စာရေးဆရာသည်တနေ့ကဘာစကားမှမပြောဘဲတွေးနေငေးနေလျင်အပြင်းထူသည်စိတ်ကောက်နေသည်ဟုမထင်ပါနှင့်ထို့သို့တွင်းငေးနေရမှကံဝင်မြောက်အမှုပညာများရုတ်တရက်ထွက်ပေါ်လာတတ်ပါသည်တဲ့လင်မယားနှင့်အတူတူသွားလာရင်စာရေးဆရာကအသေးအဖွဲကလေးတစ်ခုဥပမာလမ်းဘေးမှမူးလဲနေသောအယက်သမားကိုဂယုတစိုက်ရက်ကြည့်ခြင်းကြည်တတ်သည်မညူစူပါနှင့်သူစိတ်မဝင်စားတတ်သေးသောအိတ်ခံပွဲများအပျော်ပါပွဲလန်းတပယ်များမင်းပွဲဆိုးပွဲများတို့မရမကမခေါ်ပါနှင့်စာရေးဆရာသည်တခါတည်းရန်လမ်းဘေးကရေခဲရေရောင်းသောကောင်ကလေးနှင့်အချိန်ကြာမြင့်စွာစကားလက်ဆုံကြခြင်းကြာနေတတ်သည်မတားမြစ်သည်မှာစာရေးဆရာလုပ်သည်အခြားအလုပ်များနှင့်မတူချေအထူးသဖြင့်ဌာနဆိုင်ရာလုပ်ငန်းများကဲ့သို့အလုပ်ချိန်အနားယူချိန်စားသောက်ချိန်စသည်ဖြင့်အတီးတကျမရှိအိတ်ချင်သည့်အချိန်အိတ်ထကျင်သည့်အချိန်ထစားကျင်သည့်အချိန်စားတတ်တတ်မှတ်မှတ်မရှိတော့လေစာရေးဆရာ၏အုံနောက်သည်24နာရီပတ်လုံးအလုပ်လုပ်နေသည်လျောင်းခြင်းထိုင်ခြင်းရက်ခြင်းလမ်းလျှောက်ခြင်းတည်းဟုသောဣရိယာပုတ်၄ပါးစလုံးတွင်အတွေးအဆတစ်ခုခုရှိနေတတ်သည်အခြားအချိန်များတွင်အရေးမကြီးတော့လေစာရေးနေသောအချိန်တို့ဒီမဟုတ်စာရေးတော့အရှင်ယူနေသောအချိန်တွင်မနှောက်ယှက်ရန်အရေးအကြီးဆုံးဖြစ်ပါသည်ထို့အချိန်မျိုးတွင်နဘူးနစာလှုပ်သည်ကိုမချက်ချေအချို့မိမများရှိသည်စာရေးနေသောအချိန်တွင်ဘေးနားကနေ၍ရှင်ကတော့စာချီးပဲရေးနေတာပဲဘာလုံးမှလည်းမလုပ်ဘူးရှင်ဆိုင်ရဟောဘခန်းကတန်အိုးတန်ကွက်ပဲလော်နဲ့လဲတဲ့မိုရကီးလောက်တောင်ဝင်ဝင်မရှိဘူးဟုကြည်တိုက်တတ်သည်မလုတ်တယ်မှာနောက်တစ်ခုရှိသေးသည်စာရေးနေတော့လာပြီးပုတ်တီးပုတ်သက်လှုပ်ချင်းကိုလည်းမကြိုက်ပါလင်ကိုနှွေချင်းကိုမြည်သည့်ယောက်ျားမဆိုကြိုက်နှစ်သက်သည်မှာမှန်ပါသည်တခြားအချိန်များမှာဟုတ်ပါလိမ့်မည်စာရေးနေတော့အချိန်မှာတော့ရှောင်းနိုင်နေအကောင်းဆုံးဖြစ်ပါသည်တခါကစာပေဟောပြောပွဲတစ်ပွဲမှာနားထောင်လိုက်ရသည်ကျွန်တော်စာရေးတဲ့အချိန်မှာဘာစကားမှလာပြောတာမကြိုက်ဘူးယခုအခါတွင်တစိမ်းများကဲ့သို့ပါတကားဆိုတဲ့စာအုပ်ရေးနေတော့ငါပေါ့ကျွန်တော်ကအရေးကြီးတဲ့အခန်းတစ်ခန်းမှာစကားလုံးတွေတေးသေးချာချာရွေးဖို့စဉ်းစားနေတော့ကျွန်တော်ဇနီးကအနားလာလာပြီးအကိုရေးလေအကိုရေးလေလို့လာပြောတယ်သူကတော့တကယ်စေတနာအယိုးခံနဲ့ကျွန်တော်ကိုလာအားပေးတာပဲဒါပေမဲ့ကျွန်တော်မှအတွေးတွေပြက်ပြီးဆက်ရေးလို့မရတော့ပဲဖြစ်သွားရတယ်ဟုတ်စာရေးဆရာမမောင်ငင်းကြော့နှထိုးကြီးကပြောပြပါသည်အမှန်တော့ဇနီးတယ်များနားလေတဲ့ဒီမှာစာရေးဆရာသည်
စာရေးနိုင်ပါမှငွေရမည်ဖြစ်သည်ထို့ကြောင့်စာရေးခြင်းကိုအနှောက်အယှက်မပေးဘဲအားပေးရသည်ခုနပြောသောအားပေးခြင်းမျိုးမဟုတ်စာရေးနေစဉ်အတတ်နိုင်ဆုံးအဆင်ပြေအောင်ဖန်တီးပေးဖို့ပင်ဖြစ်ပါသည်ခုလောက်ပြောလျင်ပင်ကျွန်တော်ဘာကိုဆိုလိုခြင်းမှရိပ်မိလောက်ပါပြီဟုတ်ကဲ့ခင်ဆန်းကြောင်းလာပါပြီကျွန်တော်ဒီစာရေးဆရာဖြစ်ရန်ကြိုးစားသူဖြစ်ပါသည်ထို့ကကျွန်တော်အတွက်လိုက်ဖက်ညီသောဇနီးကောင်းတစ်ယောက်လိုလာပါသည်ထို့သူကခင်ဆန်းတီခင်ဆန်းသည်စကားနည်းခြင်းအေးချမ်းသောစိတ်ထားရှိခြင်းနားလည်မှုရှိခြင်းအလိုက်တိတ်ခြင်းတို့ဖြင့်ပြည့်စုံသောပါရမီဖြစ်ဘက်ဖြစ်လာလိမ့်မည်ဟုကျွန်တော်အမှန်ယုံကြည်သည်တင်းကြံရများသည်ဘာမှမသိဘဲကုန်လွန်သွား၏ခါရိုင်းနှစ်များလိုပင်ရေပတ်ခြင်းရေပတ်ခံခြင်းရန်ဖြစ်ခြင်းကားတိုက်ခြင်းရေနစ်ခြင်းတို့ဖြစ်မြဲအတိုင်းဖြစ်လျက်ပြီးဆုံးသွားပြန်သည်တင်းကြံရံများအတွင်းကျွန်တော်အပြင်မထွက်မီချစ်ချစ်တောင်းနေသောနေပူထဲတွင်တကိုယ်လုံးရွှဲရွှဲဆိုလျက်ရှောက်သွားရသည်ကိုမနှစ်သက်ချေညပိုင်းကျမှအပြင်ထွက်ရ၏မန်းတပ်တွေရှောက်သွားပြီးပြိုင်ပွဲဝင်အလှပြကားတွေတန်ချက်ထိုးတရုတ်ပြသည်ကိုကြည့်သည်နေဘက်တွင်စာရေးသည်ကြိုးစားပန်းစားရေးလိုက်ပြင်လိုက်အသစ်ထက်ရေးလိုက်ဖြင့်နောက်ဆုံးဝတ္ထုတို့တစ်ပုဒ်ပြီးသွားသည်ဝတ္ထုကိုအချောပြန်ကူသည်နှစ်ခေါက်သုံးခေါက်ပြန်ဖက်ကြည့်သည်ကို့အရေးသားကိုကျဉ်နှက်အားရမိသည်အရင်ကထက်စားလျင်အများကြီးတက်လာသည်ဟုထင်မိ၏ထိုဝတ္ထုတို့ကလေးကိုမဂဇင်းတစ်ခုခုကိုပို့မည်ဟုစိတ်ကူးသည်အရင်ကမဂဇင်းတိုက်တွေကိုကြပြားတွေပို့ဘူးသည်စာတိုက်ကပို့ခြင်းဖြစ်ပါသည်မဂဇင်းတိုက်များတို့လူကိုယ်တိုင်မသွားဘူးပါခုတခါတော့ဝတ္ထုဖြစ်နေသောကြောင့်ကိုယ်တိုင်သွားပို့လျင်ကောင်းမည်ထင်သည်ဘယ်မဂဇင်းကိုပို့လျင်ကောင်းမလဲမမေစာအုပ်ပြီးတော့တည်းက15နှစ်စာမြဖတ်ဖူးနေသောမဂဇင်းကိုပင်ပို့ချင်နေသည်ရှုမဝါနှစ်စန်းနှစ်ရက်နေတွင်မြို့ထဲသို့ထွက်လာခဲ့သည်ရှုမဝါသို့စာမူသွားပို့ရန်ဖြစ်သည်တင်းကြံဤအကျွင်းကြံဖြစ်သောအပိုင်းစာများကိုလမ်းတစ်လျှောက်တွေ့နေရုံပင်ခွက်ပင်ခွက်ဆုပ်များမြေပေါ်တွင်ပြန့်ကျဲနွမ်းချောက်နေသောပရောက်ပန်းများပြန့်ဖြတ်နေသောရေပတ်ခံမန်းတပ်စုပေးမန်းတပ်များလူများကတင်းကြံတွင်တုံးကနှင့်မတူတော့ပဲနှစ်သစ်တွင်လူသစ်စိတ်သစ်ဖြစ်နေကြဟန်တူသည်တင်းညံတွင်တော့ကလွတ်လပ်ခြင်းနဲ့လွတ်လပ်ခဲ့ကြသည့်အကြောင်းကိုနှစ်ဟောင်းနဲ့အတူထားပြစ်ခဲ့ကြပြီအဲ့ဒီတုန်းကဟာတွေမေးလိုက်ကြစို့ကြည်ပါအဲ့ဒီတုန်းကခြေကားပေါ်မှာဒိုးဒိုးတန်းတန်းကခဲ့သောကောင်ကလေးသည်ဒီနေ့ကျတော့အင်ဂျူရီရလို့အဲ့ဒီတုန်းကရေဆိုးနေသောအဝတ်အစားများကအသားမှကတ်နေသောကြောင့်ကိုယ်ခန္ဓာအချိုးအစားကိုအရှိအတိုင်းညင်သာစေခဲ့သောကောင်မလေးသည်ဒီနေ့ကျတော့မျက်လွှာလေးချလို့ထိပ်ပြောင်နေသောကြောင့်နေပူထဲတွင်အယောင်မလက်အောင်ကတ်အုပ်ထုပ်ကိုဆောင်ဟာဝေယံအင်ဂျီကိုဝဲတော်ယုံတန်ယုံလူမမှတ်မိအောင်နေကာမျက်မှန်တက်ပါဇက်ကဘီယာနဲ့တထောင်းထောင်းထားလျက်မြင်မြင်သမျှမိန်းကလေးတွေကိုဟိတ်ညမလေးဟိတ်ညမလေးဟုလိုက်အော်ခဲ့သောလူကြီးသည်ဒီနေ့ကျတော့တိုက်ပုံအင်ဂျီကိုတတ်တတ်ရရဝဲလျက်ရုံကားဤရှေ့ခန်းတွင်တီတီခန့်ခန့်မျက်နှာထားတင်းတင်းကြီးထိုင်လို့ဗျဒါတွေကိုအပြစ်ကြီးတစ်ခုဟုပြောဆိုရန်ခတ်နေပြန်၏လူတို့သည်တစ်နှစ်တာပတ်လုံးမိမိတို့နှင့်တန်ရာတန်ရာအင်ဂျူရီတိတ်ခါတွေကိုထိမ့်သိမ့်ဆောင်ရှောက်ခဲ့ကြရ၏ဒါတွေကိုခဏတစ်ဖြုတ်ဘေးဖယ်ထားပြီးဒီရက်ကလေးအတွင်းလွတ်လွတ်လပ်လပ်နေကြပါစေစီကန်းပေါင်အတွင်းမှာကြီးအမြဲမနေပဲတခါတည်းရန်ထွက်ပေါက်ပေးသည့်သဘောပေါ်ဟုဆိုသူတွေလည်းရှိပါလိမ့်မည်တစ်ဖက်ကလည်းရိုးရာမပြတ်သောတင်းကြံကိုနှစ်သက်သူတွေတင်းကြံတွင်ပေါက်စားမူးရစ်ပြီးရန်ကားမှုများနှမချင်းမဆာနာနောက်ပြောင်ဆဲဆိုမှုများရေပတ်ချမ်းသည့်ကိစ္စရေမုန်းနေသောကြောင့်မိမိကိုယ်ကိုမကာကွယ်နိုင်သောမိန်းကလေးများရင်းကိုအခွင့်ကောင်းယူခြင်းသူများကာနေဟုခေါ်သည်ထားတော့သူ့အယူဆနဲ့သူအမျိုးမျိုးကောက်ချက်ချကြပေလိမ့်မည်ကျွန်တော်အဖို့မူတင်းကြံနှင့်ခက်ကင်းကင်းသာနေလေရှိခဲ့ပါသည်စိတ်မဝင်စားခြင်းလက်လျူရှုခြင်းသဘောမျိုးကမဟုတ်ချစ်ချစ်တော့ပူနေသောနေရောင်အောက်တွင်ရေဆိုးရွှဲရွှဲမနေလိုခြင်းသာဖြစ်သည်ပြိုင်ပွဲဝင်အလှပြကားများကတန်ချက်ထိုးခြင်းတရုတ်ပြခြင်းတို့ကိုမူကျွန်တော်ကြိုက်သည်တင်းကြံနှင့်ပတ်သက်၍ကျွန်တော်အနှစ်သက်ဆုံးအရာမှာမြေတင်းနှံပင်ဖြစ်သည်မိုးဦးတစ်ချိန်မိုးနှောင်းတစ်ချိန်ရခဲ့ပူသောမြေတင်းနှံကိုစောင်းကာလာတစ်လျှောက်လုံးနှင့်ငွေဦးတွင်မတွေ့ဆုံခဲ့ရတင်းကြံအခါကျမှပင်ပြန်ဆုံရတော့သည်မြေတို့ပင်ဖြစ်ပစေတခုသောတင်းကြံသည်ကုန်လွန်ခဲ့ပြန်လေသည်တင်ကြီးစေးမှတ်တိုင်မှာဆင်းသည်လဟပြင်ဈေးတွေကဖြတ်လျှောက်လာခဲ့သည်မျိုးညွန့်တို့ဈေးဆိုင်ကိုဝင်သည်သူနှင့်လက်ဖက်ရည်ဆိုင်တွားထိုင်ပြီးခဏတစ်ဖြုတ်စကားပြောသည်ပြီးတော့ဘိုးချုပ်ဈေးဘက်လျှောက်ခဲ့၏ရှုမောဟတိုက်တို့တမ်းမသွားသေးပဲ
ဘိုးချုပ်ဈေးထဲမှာဟိုဟိုဒီဒီရှောက်ကြည့်နေလိုက်သေးသည်အဖိုးတန်ပစ္စည်းတွေအချို့တကယ်အဖိုးမတန်တော့လေအဖိုးတန်ချင်အောင်စောင့်ထားသောပစ္စည်းတွေကိုစိတ်ဝင်စားလိုက်ကြည့်နေခြင်းမဟုတ်ပါဝယ်လဲမဝယ်နိုင်ပါအမှန်ကရှုမောဟသို့သွားရမှလန့်နေသောကြောင့်အချိန်ဆွဲနေခြင်းသာဖြစ်ပါသည်ပြီးတော့လေခင်ဆန်းများဒီကိုလာမလားလို့တဏှာမှများဘွားကနေစုံမလားလို့ဈေးတစ်ပတ်ပြည့်သွားသည့်အထိတော့သူနဲ့မစုံမိပါတဟာဆွေအချုပ်ဆန်ကိုကြော်လာပြီးသောအခါအနောက်ဖက်တန်းဆုံးသွား၏ရှေ့ဆက်လျှောက်လျင်အိမ်သားပဲရှိတော်သည်မြောက်ဖက်တန်းအတိုင်းလျှောက်လာသည်ကုံပရိသာဆိုင်ထဲဝင်ပြီးခဏမျှငေးလိုက်သေးသည်မိသားလန်းကိုကြော်၍စောက်ထားသောတန်တရာကြီး၏လက်ကတိများပေါ်သို့တက်နေသောကျွန်တော်ခြေလမ်းများသည်လေးကန်နေ၏ရှုမောဟမဂဇင်း၏တက်တန်းသည်ကျွန်တော်အသက်ထက်ပင်ညာစွာကြီးရင်နေသည်လွန်ခဲ့သောနှစ်30လောက်ကစတင်တည်ထောင်ခဲ့သောယခုတိုင်စာဖတ်သူများအပေါ်ဩဇာညောင်းနေသေးသောမဂ္ဂဇင်းကြီးတစ်ခုကျွန်တော်အဖေအရွယ်လောက်ရှိ၍ကျွန်တော်ဤအသေးဆွဲဖြစ်သောဆရာတော်ရာဆွေသည်ပင်ရှုမောဟကမွေးထုတ်ပေးလိုက်သောစာရေးဆရာဖြစ်သည်ဟုဖတ်ဖို့သည်ဒီတော့ကျွန်တော်လိုအကောင်လေးမျိုးဤစာမူးဆိုရင်တရာစင်လေကတိပေါ်တွင်ရှက်နေမိသည်ဝတ္ထုကလေးကိုရေးပြီးကစားကကိုယ့်ဘာသာကိုအလွန်ကြိုက်နှစ်တက်ခဲ့သည်ခုအခါတွင်မူဒီဝိတ္ထုဟာတိတ်မကောင်းလှပါဘူးဟုထင်နေမိပြန်သည်ငါဝိတ္ထုကိုရွေးဖို့နေနေသသာဖတ်ထောင်ကြည့်ပါမလားမသိဘူးဟုအားငယ်စိတ်ဝင်လာသည်မပို့တော့ပဲလှည့်ပြန်ခြင်းစိတ်ပင်ပေါက်လာ၏ဒီနေရာရောက်နေမှတော့မထူးရွေးတာမရွေးတာထားပုတ်ပြစ်ဖို့သာအရေးကြီးသည်အာတင်းပြီလာခဲ့သည်စိုးရွံ့စိတ်ကရှိနေတော့သူတို့သည်ကျွန်တော်ကိုဘလို့သဘောထား၍ဆက်ဆံမည်မသိနှစ်ထပ်တိုက်ကြီးကိုကြော်လာပြီးနောက်အုတ်တိုက်နေနေကလေးကိုတွေ့ရသည်ဝင်းတကားဝအုတ်တန်တွင်ရှုမောဝဟုရေးထား၏ချက်ချင်းမဝင်သေးပဲရောင်းပေးပေးလုံနေသေးသည်ပြီးမှအရေးစွန့်၍ဝင်လိုက်သည်အပြင်ဘက်စင်ဝင်သေးသည့်ရှိခုံတန်းလျားပေါ်တွင်လူနှစ်ယောက်မျက်နှာချင်းဆိုင်ထန်၍စစ်တူရင်ထိုးနေသည်သူတို့ကိုမေးကြည့်မည်ဟုပြန်လိုက်စဉ်စပင်ပါပါအသားဖြူဖြူလူကအသားညိုညိုခပ်ပင်ပင်လူဤကွင်းကိုစားလိုက်ပြီးမြင့်ဆွေမောင်ရင်ကိုယ်ကိုမနိုင်တော့ဘူးအသားညိုညိုလူကကိုဆွေရပွဲပြီးအောင်လည်းကြည်စမ်းမအောင်ဟုတ်ပြန်ပြောသည်အသားဖြူဖြူလူသည်ကိုဆွေတင့်ဖြစ်၍အသားညူညူကစာရေးဆရာတယောက်ယောက်ဖြစ်မည်ဟုခံမှန်းမိသည်သူတို့ကစားနေသည်ကိုမနှောက်ယှက်လိုသောကြောင့်အထဲသို့ပင်မရေတည်ရင်ဝင်လာခဲ့သည်အခန်းဤတောင်းရှိဇပွဲတစ်လုံးတွင်အသားဖြူဖြူမျက်နှာဝိုင်းဝိုင်းမျက်မှန်နှင့်လူတယောက်ကိုတွေ့ရသည်တာဝန်ခံအယ်ဒီတာကိုမြင့်မြတ်ဖြစ်မည်ထင်သည်သူ့စီတို့ကျွန်တော်လျှောက်သွားသည်ကျွန်တော်ကိုမြင်ရင်ဘာကိစ္စရှိလို့ပါလဲထိုင်ပါခရီးဥကြူပြူသောကြောင့်အားတက်သွားသည်မထိုင်တော့ပဲလွဲ့အိတ်ထဲကစာမူကိုဆွဲထုတ်လိုက်သည်ကျွန်တော်ဟိုစာမူလာပို့တာပါအော်ဟုတ်ကဲ့ရပါတယ်ဟိုဘက်စပွဲမှာပေးခဲ့ပါဦးလေးဒီမှာစာမူလာပို့တယ်ကျွန်တော်ပါတော့ကျွန်တော်တယောက်ချင်းစိုးရိမ်နေမိခဲ့ခြင်းဖြစ်သည်တကယ်တကယ်ကြတော့လဲမဂ္ဂဇင်းကိုစာမူပို့ရတာလွယ်လွယ်ကလေးပါကလားအမှန်တော့ဒီနေ့နာမည်ရနေသောစာရေးဆရာများသည်လည်းတစ်ချိန်ကခုလိုကလောင်တက်ဘဝကစတင်ခဲ့ကြရသည်မဟုတ်လားရှုမောဟတိုက်ထဲကစိတ်လက်ရှင်လန်းပေါ်ပါစွာထွက်လာခဲ့သည်ခုကြတော့လေစိတ်ကတမျိုးပြောင်းသွားပြန်သည်ကျွန်တော်ဝတ္ထုကလေးကိုရှုမောဟကရွေးကောင်းရွေးလိုက်မည်ဟုထင်မိပြန်ခြင်းပင်ကလောင်တက်ဆိုပေမဲ့အရေးချင်းရှိလျင်သုံးချင်သုံးမပေါ်ဟုမျှော်လင့်ချက်ထားမိပြန်၏တန်တရာကြီးပေါ်မှလွတ်လပ်စွာဖြတ်လျှောက်လာခဲ့သည်ပြီးတော့ဖြစ်ဖို့ကြလည်မြည်ခြင်းသည်တခုခုအစဉ်ပြေပြီးဆိုရင်ဇက်တိုက်အစဉ်တင့်တက်ခြင်းကိုခုလဲဈေးဤအလေလန်းကရှောက်လာခဲ့ရင်စားသောက်ဆိုင်တန်းတွေနားရောက်တော့အခါအထဲမှထွက်လာသောခင်ဆန်းတို့နှင့်ဘွားကနေစုံမိခြင်းပင်ဖြစ်လေသည်သူ့တငယ်ချင်းမတ်ဦးဆိုသူလည်းပါသည်ဟင်ခင်ဆန်းအော်ကျွန်တော်ဒီဝမ်းသာအားရနှုတ်ဆက်လိုက်မိသည်နောက်မှသူ့တငယ်ချင်းကိုတတိယ၍မျက်နှာပေါ်တက်လိုက်ရသည်တို့လေရှုမောဟတိုက်ကိုလာရင်းနဲ့ဒီထဲကဖြတ်ပြန်လာတာယောက်ျားကလေးတယောက်အနေဖြင့်ဘိုးချုပ်ဈေးထဲကိုလာခြင်းသည်တခုခုဝယ်ဖို့မဟုတ်လျင်ဈေးထဲကိုလာသောမင်းကလေးတွေကိုလာကြည့်ခြင်းဖြစ်သည်ဟုသူထင်သွားမည်ဆိုသောကြောင့်ပြောလိုက်ခြင်းဖြစ်၏သူကမူကျွန်တော်ဘာကြောင့်ဤသို့ပြောသည်ကိုသိပုံပင်မရမအူးနှင့်ကျွန်တော်ကိုသာမစ်ဆက်ပေးနေ၏သူကလူလန်းတဲ့ဖလော်ကတိုးတဲ့ဆယ်တန်းတုန်းကတတန်းနေပဲသူကိုတော့သိပြသားမဟုတ်လားမအူးလေကျွန်တော်ခေါင်းငိမ့်ပြလိုက်သည်ခင်ဆန်းသည်မအူးဘက်လှည့်၍သူကမအူးကိုတည်ပြေးတာဟုပြောပြီးရှည်သည်ထိုအခါသူနှင့်ကျွန်တော်စကားပြောစဉ်က
မဦးကချောသားပဲဟုကျွန်တော်ပြောခဲ့သည်ကိုပြန်အစဖော်၍နောက်ချင်းဖြစ်သည်ဒါကိုမဦးကလည်းတည်ပြီးသားဖြစ်နေသလားမသိရှက်တလို့လို့မျက်နှာထားမျိုးဖြစ်သွားသည်ကျွန်တော်လည်းရည်နေလိုက်ရ၏အေးတော့ပါလားခုပဲတော့ပြီးထွက်လာတာအော်ဟုတ်လားဒါနဲ့ခုပြန်တော့မလို့လားသူပြန်မယ်ဆိုရင်ကျွန်တော်နဲ့တူတူပြန်ဖို့ပြောမလို့မေးချင်းဟင်းမပြန်သေးပါဘူးတကယ်ချင်းတယောက်စီသွားအောင်မယ်ကျွန်တော်တို့၃ယောက်ဒီဈေးပြန်တို့အတူတူထွက်လာခဲ့ကြသည်မအူးကိုကျွန်တော်တခုခုပြောတင်သည်မိတ်ဆက်ပေးထားပြီးမှဘာစကားမှမပြောဘဲနေလျင်ရိုင်းရာကြမည်ထင်သည်တို့ရတွင်တခုခုပြောလိုက်လို့ကမောက်ကမဖြစ်သွားလျင်သူထက်ရှက်သွားမည်ဆို၍မပြောဖြစ်တော့ခင်ဆန်း၏လက်ထဲတွင်အထုပ်တစ်ခုပိုက်လာသည်ကိုတွေ့ရသည်သူ့ထုတ်ကိုကူ၍တည်ခဲ့လျင်ကောင်းမလားဟုစဉ်းစားမိသည်မဦးရှိမှဒီလိုလုပ်လို့ကောင်းပါမလားဟုတွေးမိပြန်သည်ဘာပဲဖြစ်ဖြစ်ကူညီတဲ့သဘောပဲလေဆိုပြီးအဲ့ဒီထုတ်ပေးလေထုတ်ကန်ခဲ့မယ်ကိစ္စမရှိပါဘူးရပါတယ်မဦးဘက်သို့သူလှည့်ချသည်သူတို့နှစ်ယောက်ရှိကြ၏ကျွန်တော်ရှက်သွားသည်ဒါကိုခင်ဆန်းကတိသွားသည်အာနာသွားဟန်တူ၏မဟုတ်ပါဘူးကန်ခိုင်းရမှာအာနာလို့ခဏဝယ်လာတာမို့လို့ပါကိစ္စမရှိပါဘူးအစ်စ်ပဲဟာနေပါစေအားနာစရာချင်းမဦးသည်တစ်ဖက်သို့လှည့်၍ရည်နေသည်ထင်၏ကျွန်တော်ဟာခင်ဆန်းရဲ့ဖက်နှက်ကိုပင်ဖြစ်စေဂုံယူဝင်ကျွားစွာကင်မြစ်သူဖြစ်ကြောင်းခမည်းမသိဘူးလားအသင်မဦးအချစ်ရဲ့ဖက်နှက်ဝယ်နေစရာမလိုပါဘူးငါ့ကိုပြန်ချက်လိုက်ရင်လည်းဖက်နှက်ဝယ်တာနဲ့အတူတူပါပဲအိမ်ပြန်ရောက်ရင်အထက်ပါကြပြကလေးကိုဆက်ရေးမည်ဟုစိတ်ကူးမိသည်ခန်းဆန်းသည်ကျွန်တော်အတွက်ကြပြအတွေးကလေးတစ်ခုကိုပေးသည့်အတွက်ကျေးဇူးတင်ပါသည်ကျွန်တော်အဖို့တော့ခန်းဆန်းနှင့်ပတ်သက်သမျှသည်ကြပြရင်းကြီးတကယ်တော့ခန်းဆန်းကိုယ်တိုင်ကပင်အလွန်လှပသောကြပြကလေးတစ်ပုဒ်မဟုတ်လားအခန်းတစ်ဆယ်ခန်းဆန်းတို့အတန်းရှိရာသို့လာခဲ့သည်12နာရီထိုးရန်မိနစ်20လိုသေးသည်ကျောင်းစာဖွင့်ပွင့်ခြင်းနေ့ဆိုတော့အတန်းဆော့ဆော့ပြေးခြင်းပြေးနိုင်သည်ကျောင်းကိုမနေ့အစောကြီးကတည်းကရောက်နေသည်ခင်ဆန်းတို့ကျောင်းကျိုကအလာကိုစောင့်နေခဲ့ခြင်းဖြစ်ပါသည်ခုနှစ်နာရီ45မိနစ်လောက်မှသူတို့ကျောင်းကျိုကလာသည်တို့ရတွင်ခင်ဆန်းနှင့်အတူကျောင်းကအတူတူစီးသောတငယ်ချင်းတွေပါလာသောကြောင့်သွားနှုတ်မဆက်ရတော့ခက်လန်းလန်းမှသာငေးကြည့်နေရသည်သူကျွန်တော်ကိုလှည့်ကြည့်လျင်ပြုံးပြမြည်ဟုစိတ်ကူးထား၏သူကကျွန်တော်ကိုမမြင်ချေသူတို့နောက်ကမတိမတာလိုက်သွားပြီးလူစုကွဲမှနှုတ်ဆက်မည်ဟုကြံသေးသည်စိတ်မရဲသောကြောင့်မလိုက်ဖြစ်ကျောင်းကစီသောအုပ်စုရှိတွင်သူ့နောက်ကိုလိုက်လာတာကြိုက်ချင်းမှကြံ့မည်ထို့ကြောင့်မနက်ကနှုတ်မဆက်လိုက်ရပဲခုမှတစ်ခေါက်လာခြင်းဖြစ်ပါသည်သူ့ကိုတွေ့လျင်အေးဆိုင်သို့ခေါ်မည်ဘာပြောလျင်ကောင်းမလဲကျောင်းပည့်ရဲ့တုံးကသူ့ကိုတရေရကြောင်းစာထဲဖို့စိတ်ကူးသေးကြောင်းအိမ်ကဖောက်ဖက်မည်ဆိုသောကြောင့်မထဲဖြစ်ကြောင်းတင်ကြံတွင်တော့ကလည်းမပြောချောင်းပြောပြရမည်တကယ်လို့အေးဆိုင်ကိုမအူးပါလိုက်လာရင်ထိုစကားများပြောလို့ရမည်မဟုတ်စသည်ဖြင့်စဉ်းစားနေစေဟိတ်ကောင်လူလက်ကျွန်တော်လန့်သွားသည်ကျွန်တော်မျက်နှာသည်ရုပ်ခနဲညှို့ချသွား၏ဒါလောက်ပြောရင်နောက်ကလန့်ခေါ်တာဘာတူလဲလို့သိတော့ပါပြီသူတော်စိတ်မဟုတ်လားဟုတ်ပါတယ်စိတ်ပြက်လက်ပြက်ဖြစ်နေခြင်းကိုဖုံးဖိ၍သူနှင့်မျက်နှာချင်းဆိုင်လိုက်ရသည်အမေသူတယောက်တည်းမဟုတ်မော်ဆရာနှင့်ဂျူရိုပါပါသည်သူတော်စင်ကမေးသည်မင်းကိုလိုက်ရှာနေတာခုပဲသွားမလို့လဲဟိုဘက်ကွာဟိုဘက်မားနဲ့လိုက်ခဲ့ကွာဘယ်လဲကောင်မလေးကိုလိုက်ရှာပြီးမုတ်ကြွေးခိုင်းမလို့ဟာမကောင်းပါဘူးကွာကောင်းပါလေကွာအเจ้าတည်တော်မော်ဆရာကပြုံးစီစီလုံနေသည်ညင်းလို့လဲရာမြေပုံမပေါ်ဒီကောင်ကလှုပ်ချင်တာဆွတ်လှုပ်တတ်တာထို့ကြောင့်သူတို့နှင့်လိုက်လာခဲ့ရ၏ဂျူရိုသည်အစတစကိုထောင်ပြန်သည်ဟဲ့ကောင်တွေပွင့်ကောင်းကိုလိုက်ရှာရအောင်ဒီကောင်တနေ့ရရမှာအေးငယ်နဲ့အတူတူရှိနေလိမ့်မယ်အေးကောင်းတယ်ဒီကောင်ကြီးကိုနည်းနည်းချွတ်ပေးရမယ်ကျွန်တော်လည်းသူတို့နှင့်အတူတူကန့်လန့်ပါသွားလေသည်ကျွန်တော်မကြည်တာကမော်ဆရာဒီကောင်ကလာချင်ရင်တယောက်တည်းအေးအေးဆေးဆေးလာပါလားဟိုအယူနှစ်ကောင်ကိုခေါ်လာသည်သူတို့ပါလာတော့ကြောင့်ဒီနေ့အဖို့ဇလန်းဆုံးတော့မည်မဟုတ်ကြောင်းထေချသွားပြီခင်ဆန်းနှင့်အေးအေးဆေးဆေးစကားပြောဖို့တော့လုံးဝစိတ်မကူနဲ့ဒါနဲ့လူလက်ပွင့်ကောင်းတို့ကဘယ်နှမှထိုင်တတ်လဲကွာမသိဘူးဟုပြောမည်စိတ်ကူသေးသည်စိတ်ပေါက်ပေါက်ရှိလာတော့ကြောင့်အမှန်တမ်းပြောလိုက်သည်ကျွန်တော်တို့အုပ်စုသည်အင်းဝလန်းတိုင်းချီတက်ခဲ့ကြ၏
အင်းဝလန်နှင့်အင်းယားလန်းဆောင်ရနာကဝယုံပင်ကလေးများအောင်မှာပွင့်ကောင်းတို့စတဲချနေကြ။ဒီနေ့အဖို့ပွင့်ကောင်းကြီးသည်လည်းကန်ဆိုးရပါသည်။သူတို့ကိုအဲ့ဒီနေရာမှာတန်းကနေတွေ့ရသည်။ပို့ဆိုးတာကသူတို့နှစ်ယောက်သည်တယောက်ကိုတယောက်ထမင်းခွန့်ကျွေးနေတော့ပတ်ပင်းမိလိုက်ခြင်းပဲ။ဟာငါကတက်ကတော်ကဆိုတော့လူကြီးတွေမှတ်နေတာ။ခုမှထမင်းခွန့်ကျွေးရတဲ့အဆင့်ပဲရှိပါသေးလားဟာ။သူတို့စိတ်အတန်ကိုကြားသောအခါပွင့်ကောင်းအိမ်မျက်နှာသည်နေကျက်သလိုဖြစ်သွားပြီးအိမ်ငယ်အိမ်မျက်နှာသည်လက်ငပုတ်ဖမ်းသလိုဖြစ်သွား၏။သူတို့စိတ်ကမကျေနပ်သေး။အစာမချေမှဆိုးရတယ်။ချမင်းကိုဝါပြီးကျွေးပါလား။ဟဲဟဲ။ကိုမပြောဘူးလား။ခုနခြုံထဲကပရစ်အော်တန်ကြတော့နမိတ်မကောင်းပါဘူးလို့။ပွင့်ကောင်းကသူတော်စင်ကိုပြန်တွေ့သည်။ပြီးတော့လဲသူတို့နှစ်ယောက်ရှုံရှုံမဲမဲပါလာသည်။ဒီနေရာကိုမင်းလိုက်ပြလားမဟုတ်လား။မင်းသိမယ်။ပွင့်ကောင်းကကျွန်တော်ကိုတိုးတိုးတိတ်တိတ်ကြိတ်၍ချိန်ချောက်သည်။ကျွန်တော်ကလည်းဟာကွာမှော့ဆရာပြောတာပါ။ဟုလွဲချလိုက်ရ၏။ကဲပွင့်ကောင်းတဲ့အင်းငယ်နဲ့ကန်တဲမှာစောင့်နေငါတို့ဟိုဘက်သွားပြီးလိုက်ခေါ်လိုက်အောင်မယ်အဲဒီလိုဆိုသူတို့လက်ထွက်သွားမှာဆိုရတယ်ကျူတို့မင်းသူတို့ကိုကြည့်တာဘဲမှမထစေနဲ့ပထမဆုံးဆွတ်ဆွတ်စီသွားသည်အတန်းပြီးကစားပဲရှိသေးသည်ဆွတ်ဆွတ်သည်အတန်းထဲမှာထွက်လာပြီးသူတော်စင်ကိုမြင်လိုက်သည်နှင့်တဆေတရေတကောင်ကိုတွေ့လိုက်ရသလိုမျက်နှာဖြူပတ်ဖြူရော်ဖြစ်သွားလေသည်ကဲလူဆုံမီမဟုတ်လားသွားကြစို့ကျွန်တော်ဒီခင်ဆန်းကိုမေ့ချင်အောင်ဆောင်းလိုက်ပြီးခင်ဆန်းကိုပါဝင်ခေါ်လျင်သူတို့ရှေ့မှာမျက်နှာအထားရခံလျင်ပြီးတော့စကားတစ်လုံးတလေမှားသွားလျင်မကောင်းတို့ရတွင်မအောင်မြင်ဆွဆုကသူတယောက်တည်းဆိုလျင်ကြောင်စီစီဖြစ်နေပြီဆို၍လားမသိခင်ဆန်းကိုဝင်ခေါ်မယ်မတက်တာတော်တော်ကြောင့်ဝင်ခေါ်ရသည်ခင်ဆန်းကလည်းအတန်းပြီးလို့ထွက်အလာဆုံးကြခြင်းဖြစ်သည်အင်းဝစားတော့ဆိုင်မှာအားလုံးထိုင်မိကြပြီးနောက်သူတော်စင်ကကဲအင်းရှင်တွေကကျွေးရမယ်နော်ငါတို့ကဧည့်သည်တွေဟာငါလည်းဧည့်သည်ပဲငါကသမိုင်းမှာတက်ရတာပွင့်ကောင်းကဝင်ပြောသည်ဂျူရိုကလည်းသူကဘုတ္တထောင်မှာတက်ရတာမို့လို့ဧည့်သည်ပဲဟုဆိုပြန်၏သူရစိန်နှင့်မော်ဆရာကလုံသားများကောလိတ်ကဆိုတော့ဧည့်သည်အစ်စ်တွေဒီတော့ကျွန်တော်ရဲ့ခင်ဆန်းရဲ့ဆွဆုရဲ့အင်းငယ်ရဲ့အင်းရှင်တွေပေါ့ကျွန်တော်ကငါပဲကျွေးရမယ်ကွာတဘောကတော့တိတ်ရုပ်ပြက်ဆင်းပြက်မနောက်ပြောင်ကြဖို့ပွင့်ကောင်းနဲ့မော်ဆရာကိုမျက်နှာချိုသွေးခြင်းဟိုနှစ်ကောင်ကတော့ဘာမှမသိသေးလို့ကိစ္စမရှိစားချင်တာတွေတယောက်တစ်မျိုးမှာကြသည်စားရင်တောက်ရင်ပြောကြဆိုကြနောက်ကြပြောင်ကြပြောစရာအကောင်းသားဂျူရိုကတော့ထုံးစံအတိုင်းတကွက်ကောင်းသမားမော်ဆရာမင်းကချင်းနေရုံမှာအလုပ်လုပ်တာနော်မော်ဆရာခေါင်းငြိမ်ပြသည်မောင်ရမျိုးနယ်ကစားလိုက်မှာဖြစ်သွားတာမင်းသိလိုက်ရဲ့လားဘာလဲကွာဒီလိုကွာငါပြောပြမယ်ဂျူရိုကရင်နွေးချင်းတစ်ခွက်ငှက်တောင်နေပြန်သည်ဒီကောင်တစ်ခုခုတွေ့တော့မျိုးကိုသိ၍အားလုံးငြိမ်ပြီးနားထောင်နေကြ၏ဒီလိုကတနေ့ကျတော့စာတိုက်ကိုလူတစ်ယောက်ရောက်လာတယ်အဲ့ဒီလူကကျေးနှံတစ်ဆောင်များမလာဘူးလားလို့မေးတာဘယ်ကရိုက်တာလဲဆိုတော့ဘန်ကောက်ကနေရိုက်လိုက်တာတဲ့အဲ့ဒါနဲ့ကျေးနှံအော်ပရေတာကလည်းဒီနေ့ဖို့တော့နိုင်ငံခြားကကျေးနှံတစ်ဆောင်မှမရသေးပါဘူးလို့ပြန်ပြောတယ်လာမေးတဲ့လူကဘန်ကောက်ကဆိုင်မဲ့လေယာဉ်များကိုမင်္ဂလာထုံလေယာဉ်ကွင်းမှာလာချို့ဖို့ရိုက်လိုက်တာပါဆိုတော့ဒါနဲ့အဲ့ဒီကျေးနှံကိုဘန်ကောက်ကနေဘသူကရိုက်လိုက်တာလဲလို့ operator ကပြန်မေးတော့မှအဲ့ဒီလာမေးတဲ့လူကကျွန်တော်ကိုယ်တိုင်ရိုက်လိုက်တာပါပဲတဲ့ကွာရည်တံတွေစူညံသွားသည်သူတော်စင်ကစားရက်တန်လန်းကရည်လိုက်တော့ကြောင့်ဗဇက်သေးကမိုဟင်းကားဘက်တွေကပွင့်ကောင်းလက်ပေါ်တွားကပ်ကုန်သည်ပွင့်ကောင်းကသူတော်စင်၏လက်မောင်းကိုတစ်ချက်ထိုးပြီးနောက်မုန်းဖက်များကိုခါထုတ်လိုက်သည်နောက်သူ့လက်ကိုအင်းငယ်ရှိသူဆန့်တန်းပေးလိုက်၏အင်းငယ်ကပေးနေသောဟင်းရည်စားများကိုလက်ကင်ပေါ်ကကလေးဖြင့်တုပ်ပေးသည်အဲ့ဒါကြွားတာကြွားတာတက်နိုင်တော့လှုပ်ထားအောင်ပေါ့ကွာအဲ့ဒါတော့တက်တက်တိတ်ခါချတာပေါ့ကွာမော်ဆရာကငင်းချက်ထုတ်သည်တကယ်ဖြစ်တာပါလို့ဆိုဟိုရင်ကတော့ဟုတ်ချင်ဟုတ်မယ်အခုတော့မဟုတ်နိုင်ပါဘူးကွာငါတို့ဌာနကခုဆိုရင်ခင်မီစက်ကရိယာတွေတုံးနေပါပြီကွာမော်ဆရာကတထစ်လျှော့လိုက်သည်ထို့နောက်စကားဝိုင်းသည်ခဏမျှငြိမ်သက်သွားပြန်သည်အပြောင်အနောက်အရှုံးပြက်တွေနည်းနည်းလျှော့သွားခြင်းကိုဆိုလိုပါသည်စေရန်တို့ကတရန်နဲ့နေခဲ့ပြီးခုလူစုကွဲကုန်ကြသောတငယ်ချင်းများအကြောင်းကိုပြောသည်ဆူဆူသည်သူ့ရဲဘော်များဖြစ်သောမိအေးတို့မိချီတို့မပါသောကြောင့်လားမသိဒီနေ့တိတ်မစွာပဲရှိနေသည်ခင်ဆန်းသည်လည်းကျွန်တော်လိုပင်တခုခုပြောလိုက်လျင်စကားမှားမည်ဆိုသောကြောင့်လားမသိခက်မဆိတ်ပင်နေနေ၏သူသည်အရင်ကတည်းကစကားနည်းသူဖြစ်သောကြောင့်တိတ်မသိသာလားချေသူတော်စင်က
မောဟင်္ဂပကံကိုလက်ဆတက်လိုက်ပါဇက်အားသွားသောကြောင့်တခုခုပြောတော့မြေမှန်းသိသည်ထင်းနေအတိုင်းပဲဟေးဒီမှာမိစုဖားလေဆူဆူရီဟာမှာကြောက်ကန်ကန်သည့်ပုံမျိုးမိစုရငင်းကတော့ခုထိတယောက်ထဲပဲနော်တကူတဲ့အပြိုကြီးလို့မလို့လားဆူဆူကရလာမလို့လိုရာမင်းရဖြစ်နေတာခင်ဆန်းကဝင်ပြောသည်သူ့လက်ရောက်လာမည်ဆိုသောကြောင့်ဆူဆူဘက်လှည့်နေသောစကားမြှုပ်ကိုထက်ထက်ပေးလိုက်ခြင်းဖြစ်သည်တို့ရတွင်မိဆန်းကတော့လိုရာရနေပြီလို့ဆိုလိုတာလားအင်းငယ်ကဝင်ပြောလိုက်သည်ကျွန်တော်အင်းငယ်ကိုလှမ်းကြည့်မိသည်အင်းငယ်၏အမူအရာသည်တစုံတစ်ခုတိထားနှင့်သည့်ဟန်မျိုးရှိမရှိပွင့်ကောင်းနှင့်မော်ဆရာသည်တယောက်နှင့်တယောက်မတိမတာကြည့်လိုက်ကြသည်ခင်ဆန်းသည်ကျွန်တော်ရင်ဘက်စီလောက်ကိုဖြတ်ခနဲကြည့်လိုက်လိမ့်မည်ထင်သည်သူ့မျက်နှာပြတ်သွားသလားဟုစုံစမ်းကျင်တော်လေမကြည့်ရဲကိုဘသာအမူအရာမပြတ်အောင်သတိထားနေရသည်ကျွန်တော်၏စိတ်ထဲတွင်ရုပ်ရုပ်သေးသေးဖြစ်နေချိန်မှာပင်သူတော်စိန်တဆက်ခန်းထားသည်ခင်ဆန်းနင်ဘသူ့ကိုမှမကြိုက်နိုင်အောင်သိလားငါရှာပေးမယ်ဘသူလဲဘသူလဲဆူဆူကစိတ်အားထက်သန်စွာမေးသည်ဟိုဝါလေအသားညွညွခက်သွဲသွဲထိတ်ခနဲပြတ်သွား၏ဒီကောင်တင့်များနေပြီလားဒီကောင်ကပါဇက်စည်းကမ်းရှိတာမဟုတ်ပြောချင်တာဆွတ်ရွပြောတတ်တာခင်ဆန်းကတော်စမ်းပါဟာဟုဝင်ဟန့်လိုက်သေးသည်မရတကယ်ပါနင်တို့ဖယ်ရီကထွက်သွားပြီဆိုရင်တူတူကြီးငေးကြည့်ပြီးကြံရစ်ခဲ့တတ်တဲ့ကောင်လေအင်ဂျီရီပြတ်မနေစေရန်ဆက်လက်ကိုပါဇက်မှမြ мян တက်၍မေးညှိနေလိုက်ရသည်ခင်ဆန်းကမည်သို့ဖြစ်နေမည်မသိသူတော်စိန်စကားဆက်၏အဲအဲ့ဒီကောင်ကကြောကုန်းမှာဖူကြီးထွက်နေလာတခုပဲပြောစရာရှိတယ်ဟမ်တော်ပါသေးရဲ့တစ်ပုတ်ပင်ကြီးကိုပြောတာမဟုတ်လားအလှည့်မြန်ဝင်ပြောလိုက်ရသည်အားလုံးရည်ကြသည်ကျွန်တော်ကခုမှလွတ်လပ်သွားသောကြောင့်သူများထပ်ပေါ်၍ရည်မိသည်အင်ဂျီကြီးသောခင်ဆန်းမယ်လျင်ရည်ရင်းကဆွဆု၏လက်မောင်းကိုဆွဲစိတ်လိုက်သည်ကိုမြင်လိုက်ရ၏ဤငါနဲ့မိစုအတွက်ရှာထားတယ်ဂျူရိုကလည်းတမျိုးပြောစမ်းမအောင်ငါထွေထားတာမှတကယ့်လူအစ်စ်အေးကွာငါထင်နေသူတော်စင်ကအမှတ်ဝင်ယူနေတော့ကြောင့်ဝိုင်းဟောက်ထားလိုက်ရသည်ဆူဆူကသူတော်စင်ကိုမျက်စောင်းတစ်ချက်ထိုးသည်တကယ်ပြောတာပါအဲ့ဒီလူကဝိဇ္ဇာဆောင်ကကင်းကွာမသိတဲ့လူမရှိဘူးဘောင်းမီတိုဝိတ္တတခုပဲပြောစရာရှိတယ်သူ့နာမည်ကအန်တိုနီတဲ့ဝိုင်းဟာကြသည်ဆူဆူကအဲ့ဒါငါအတွက်မဟုတ်ဘူးနင်နမအတွက်ဟုပြန်ပြောသည်အန်တိုနီဆိုသည်မှာဝိဇ္ဇာဆောင်ကအဆောင်ကလာအဖိုးကြီးငါတို့ကြတော့ပြောတယ်နင်တို့ကတော့စွန့်သေးလို့လားဆူဆူကပြန်မေးသည်ဟာငါ့ကိုကြိုက်မဲ့လူမမရှိပဲပြီးတော့ငါကလည်းအဲ့ဒီဘက်မှာတိတ်တက်တည်နေတာဟာဂျူရိုဆိုတဲ့ကောင်ကလည်းလူတစ်ယောက်ကို3မိနစ်နေအောင်ကင်ပေါက်နိုင်ပေမဲ့မင်းကလေးတစ်ယောက်ကိုတော့ကြောက်အောင်လုပ်နိုင်တာမဟုတ်ဘူးသူချိန်လိုက်ရင်ပါသွားတာကြီးပဲလူလက်မင်းကကောငါတော့အဲ့ဒါတွေစိတ်ဝင်စားသေးဘူးစာပဲကြိုးစားခြင်းနဲ့ပွင့်ကောင်းနှင့်မော်ဆရာထံမှခွေးကနေအတန်ထွက်လာသည်ထိုရည်တန်းသည်ကျွန်တော်တို့အချင်းချင်းသာနားလေတော့အတိတ်ပဲခင်ဆန်းကဟင်းသူလားစိတ်ဝင်စားတဲ့လူဟုစိတ်ထဲကကြိတ်၍ပြောနေမည်လားမသိဟဲ့ကောင်မင်းငါ့ကြောင့်ဒီအင်းငယ်ကိုပြောလိုက်ပြီလားဟိုကောင်တွေပြန်သွားမှပွင့်ကောင်းကိုမေးချင်ရသည်အေးကွာပြောလိုက်ပြီဟာဘာဖြစ်လို့ပြောရတာလဲမပြောလို့မဖြစ်ဘူးကွာကျောင်းမပိတ်ခင်ကမင်းတို့နှစ်ယောက်တရုတ်စကားပင်အောက်မှာစကားပြောနေတာသူတွေ့သွားတယ်အဲ့ဒါငါ့ကိုအတင်းမေးလို့ပြောလိုက်ရတယ်ဟာကွာအေးငင်ကရှောက်ပြောရင်ဒုက္ခပဲမပြောပါဘူးငါတိတ်တိတ်ချာချာမှားထားတယ်အေးငင်ကနှုတ်လုံပါတယ်ကွာဆွတ်ဆွတ်ရောရိမ့်မိမလားမသိဘူးရိမ့်မိမယ်ထင်တယ်သူတော်စင်ကအသားညွညွခတ်သွဲသွဲလို့ပြောလိုက်တော့မင်းကိုဆွတ်ဆူကတစ်ချက်လှမ်းကြည့်တာတွေ့လိုက်တယ်။အေးကွာတဖြည်းဖြည်းနဲ့တိတဲ့လူတွေတော့တော်တော်များလာပြီ။သူတော်စင်တို့မတိသေးတာပဲတော်သေးတယ်။ဘာပဲဖြစ်ဖြစ်မင်းတို့ကိုတယောက်မဟုတ်တယောက်ကတော့တွေ့မှာပဲ။ဘာမှမဟုတ်သေးပဲနဲ့တိတဲ့လူတွေတိတ်များလာတော့မကောင်းဘူး။အဲ့တော့လေလူတွေတော်တိကုန်ပြီဆိုပြီးအဖြစ်မြန်မြန်တောင်းရတာပေါ့။မဆိုင်ဘူးကွာမိန်းကလေးတွေဟာတကယ်မဖြစ်သေးပဲနဲ့လူတိမခံချင်တတ်ကြဘူး။မင်းတော်သူတော်စိန်တို့တီမှာကြောက်သေးတာပဲဒီတော့ဒီတော့တိတ်လူတီမများခင်မင်းအဖြေရအောင်ကြိုးစားတော့ပြီးတော့လေမင်းကလူရှိသူရှိမှဆိုတိတ်အင်ဂျီတွေဖြတ်တာပဲဟန်ဆောင်မကောင်းဘူးခုနဟိုကောင်းတွေလောင်နေတော့က
မင်းပုံကအမွေတွေအများကြီးခြံထားခဲ့တဲ့ရောက်ခမရဲ့အတူပါလိုက်ပို့ရတယ်လို့ပဲ။ဘာလဲကွာမင်းစကား။အော်မျက်နှာအထားရခန့်နေတာကိုပြောတာပါ။ချီးရမှာပဲ။ဥပမာပေးစရာရှာလို့ကွာ။ဟုတ်တယ်ဟိတ်ကောင်။တချို့ငွေမတ်တဲ့ကောင်တွေလေ။ပတ်စံရှိတဲ့ရောက်ခမကသေးရော။အမွေတွေရတော့မှမဟုတ်ဝမ်းလဲတာတဲ့။ဒါပေမဲ့မိမချင်းနဲ့အောင်ဝမ်းနဲ့ဟန်လဲစောင့်ပြရသေးတယ်။တော်စားမှာကွာ။ငါ့ကိုအဲ့ဒီကောင်မျိုးတွေနဲ့မနှိုင်းစမ်းပါနဲ့။ငါကရောက်ခမပတ်စံမပြောနဲ့မိမပတ်စံတောင်အားကိုးချင်တဲ့ကောင်မဟုတ်ဘူးဟုတ်ပါတယ်ကွာမင်းကြောင့်ငါသိပါတယ်ငါကစကားအဖြစ်နောက်တာပါဒါပေမဲ့ငါအတက်ပြောမယ်မင်းခင်ဆန်းနဲ့ကြိုက်ပြီးကြတဲ့အခါတနေ့နေ့တော့လက်ဖက်ရည်တောက်เสียမှရှိလို့ခင်ဆန်းမုံမိုးတွေကမင်းချီးရမှာပဲတိတ်ကြတယ်ဘာဖြစ်လို့ချီးရမှာလဲကွာတောင်းပါပေါ့ကျွန်တော်တို့နှစ်ယောက်ပြန်တူကြီးလိုက်ကြ ਈ